ဒီနေ့မှာလေးပဲညီကုံမောင်တို့အတွက်ဖယားသခင်ကနေလာတဲ့ကြီးကျိုးတော်နဲ့ပြည့်ဝတဲ့ဖယားနှုတ်ကပတ်တော်ကိုယူဆောင်လာတာဖြစ်တယ်။ဂျမအနေနဲ့ဖယားသခင်ဟာ God of Abundance ဆိုတဲ့ပြည့်စုံကြုံလုံတဲ့ဖယားသခင်ဖြစ်တယ်ဆိုတဲ့အကြောင်းကိုဒီနေ့မှာပြောပြချင်တာဖြစ်တယ်။ဖယားကသူ့ရဲ့နာမကို Abraham ကိုမိတ်ဆက်တဲ့အခါမှာ Elshaddai ဆိုတဲ့အနေနဲ့ကဗောက်ကျမ်းခန်းကြီး26မှာသူကိုယ်သူမိတ်ဆက်တယ်။ Elshaddai ရဲ့အဓိပ္ပာယ်ကဘာလဲဆိုတော့ all sufficient god no ပ mm ြ hmm. mm ီးဆုံးလုံးလောက်တော်ဖခင်တစ်ခင်ဖြစ်တဲ့အဲ့တော့ကျွန်တော်တို့ကိုးကွယ်တဲ့အာဗြဟံအိဇက်ယာကုပ်တို့ရဲ့ဖခင်ဖြစ်တဲ့ထာဝရဘုရားသခင်က el shaddai ပြီးဆုံးလုံးလောက်တဲ့ဖခင်တစ်ခင်ဖြစ်တယ်။ဖခင်တည်းမှာလိုအပ်တယ်ဆိုတာမရှိဘူးဆင်းရဲတယ်ဆိုတာမရှိဘူး နော်ဖယားသခင်ရဲ့အထည်တွေမှာကန့်တဲ့ချက်ဆိုတာလေမရှိဘူးဖယားဘဘသူကမှလေကန့်တဲ့လို့မရတယ်လို့ဖယားသခင်ကလေပဲသူ့ရဲ့လုံဆောင်ပေးနိုင်တဲ့အရာ리고လူသားတွေအတွက်ဘေဒိုးမှာမကန့်သက်ထားဘူးဖြစ်တယ်ဖယားသခင်ကအယ်ရှာဒိုင်းဖယားပြည်စုံလုံလောက်တဲ့ God of Abundance ဖြစ်တယ်ပြည်စုံကျွေပွားတဲ့ဖယားကျမတို့အတွက်ကောင်းကြီးမင်္ဂလာတွေပြည်စုံကျွေပွားတဲ့ဖယားသခင်ဖြစ်တယ် အမေအဲ့တော့တကယ်လို့ယေရှုကသူ့ကိုသူယောဟန်ခရင်ကြီး၃၀အငကြီးတစိမသူမိဆက်တဲ့အခါမှာငါဘူးကတော်တော့ဒီအသက်လူယုံများမှာအထူးသဖြင့်အသက်ဖြင့်ပြည့်စုံစေခြင်းကလာသည်ယေရှုဒီမိကြီးကိုလာတဲ့အခါမှာ no life abundance ကိုပေးဖို့ရန်တော့လာတယ်လို့ပြောတယ် အသက်နဲ့ပြည်စုံနေဆိုမြန်မာလိုပြောရင်တော့เนาะကျမတို့အော်အသက်နဲ့ပြည်တယ်ဆိုတော့ငါတို့အသက်ရဖို့သာရအသက်ရဖို့အဲ့လိုပဲကျမတို့သတိထားဒါမဲ့အဲ့ဒီသာရအသက်ဆိုတော့အသက်ကဘလို့အသက်လဲဆိုတော့ဖျားပြည့်အသက်ဖြစ်တယ်ဇိုဝီဆိုတော့ဖျားထန်ကနေလာတဲ့အသက်ပြည်စုံတဲ့အသက် abundance life ဖြစ်တယ်အဲ့တော့ကျမတို့ရဲ့ဖျားကကောင်းကြီးမင်္ဂလာလေကျွေဝတယ်လို့ ကျမတို့ကိုလေအဲ့ဒီသူ ये ကောင်းကြီးမင်္ဂလာနဲ့ပြည့်စုံတဲ့အတ္တတာမှာအတ္တရှင်စီခြင်းနဲ့ဖယားခင်ဖြစ်တယ်။ဟုတ်တယ်အခုကာလမှာကျမတို့ခက်ခဲမှုတွေရှိကြောင်းရှိကောင်းရှိနိုင်နေ။အခုကာလမှာတော့ကျမတို့ပြဿနာတွေရှိကောင်းရှိနိုင်နေ။ဒါပေမဲ့ဖယားခင်အဲ့ဒီကာလသဲမှာကျမတို့အတ္တတာမှာဘာလို့မလဲဆိုတဲ့အရာကိုကျမနဲ့အတူရေမိခန်းကြီး30 က ಾಣ နေပြီးတော့ကျမတို့ကြည်သွားမှာဖြစ်တယ်ယမိခန်းကြီး30ဆီမှာနော်ဖျားတခင်ရဲ့လူတွေကဖျားတခင်ကိုပြစ်မှာတယ်သူတို့ကဖျားတခင်ကိုဆွတ်ပြစ်ပြီးတော့အခြားဖျားတွေနောက်ကိုသူတို့ကလိုက်သွားတယ်အဲ့ဒီတွေ့ကြောင်မလို့ဖျားတခင်ကသူတို့ကိုပြောတယ်မပြောလေးဆိုတော့အငွေ7နှစ်ကနေပြီးတော့ကျမတို့ဖတ်ကြည့်မယ်ဆိုရင်အငွေ7နှစ်ကနေ14မှာသာရပြမိန်တော်မူဒီကတန်အနာဒီပျောက်ခေးဤတန်ခံရသောဝေဒနာဒီပြင်းလှဤတန်အနာကိုစီးအန်သောငါအဘေသူမြဆေးကို အဘေသူမြမကုတိန်ဤမိတ်ဆွေရှိသမျှတို့သည်တင့်ကိုမဲလျော့၍မေးမရှာဘဲနေကြဤတင့်အပြစ်သည်ကြီး၍တင်ပြသောဒုစရိုက်များသောကြောင့်ယန်သူပေးတတ်သောအနာနှင့်တင့်ကိုငာနာစေပြီးကျန်တန်သောသူပေးတတ်သောဒဏ်ကိုငာပေးပြီးအဲလိုဣဒရီလာလူတွေရဲ့ဖျားကိုစွန့်ပစ်ခြင်းအပြစ်ကြောင့်မို့လို့ဖျားသခင်က"သူတို့အပေါ်မှာ အနာကိုပေးတယ်နော်ဝေဒနာကိုတို့ဟာပြင်းစွာခံရတယ်ဘုရားသခင်ရဲ့ခြင်းချင်းဘုရားသခင်ရဲ့အထံကနေလာတဲ့တို့ရဲ့အပြစ်စီရင်ခံရခြင်းကဣတရလလူတွေအပေါ်မှာတက်ရောက်တယ်။ဘာကြောင့်လဲဆိုတော့တို့ကဘုရားသခင်ကိုစွန့်ပစ်ပြီးတော့အပြစ်လမ်းကိုလိုက်တဲ့အတွက်တပါသောဘုရားကိုကိုးကွယ်တဲ့အတွက်ကြောင့်မို့လို့တို့ကအဲ့ဒီဒဏ်ကိုတို့ခံရတယ် သမေမဲ့ဖယားသခင်က God of Abundance ဖြစ်တယ်ဖယားသခင်ကညဂျေစုနဲ့ကြွယ်ဝတဲ့ဖယားကောင်းကြီးမင်္ဂလာနဲ့ကြွယ်ဝတဲ့ဖယားဖြစ်တဲ့အတွက်တို့ကိုအဲ့ဒီနေရာမှာပဲမရက်တတ်လိုက်ဘူးဖြစ်တယ်ကျမတို့ရေမိအခန်းကြီး33ပြန်ရောက်တဲ့အခါမှာဖယားသခင်ကတို့တို့ကိုပြန်လေးပြီးတော့ กะดิ่เปลี่ยนไปတယ်အဲ့ဒီညာကိုကျမတို့အတူတကွာကြည့်အောင်ရေမိခန်းကြီး33အငဲ6ကနေကိုးမှာတို့ယာတွင်ငါသည်ဣမြို့ဤအနာကိုစေအောင်၍ပျောက်စီမိကြည့်ခုနတော့ငါရေမိခန်းကြီး30မှာတင့်အနာသည်ပျောက်ခေးဤသင်ခံရသောဝေဒနာသည်ပြင်းလှဤတင့်အနာကိုစီအံ့သောငါဘေးသူများစေကိုမကုတနည်းအပြင်ပြောရမဲဆိုရင် တို့ခံရမယ့်ဝေဒနာကိုဘယ်သူကမှမကုနိုင်ဘူးပျောက်လေမပျောက်နိုင်네ဝေဒနာဖြစ်တယ်ဒါပေမဲ့အဲဒီဝေဒနာဟာလူတွေအနေနဲ့မကုနိုင်ပေမဲ့ဘုရားသခင်ကတော့ကုနိုင်တယ်။ဒါကြောင့်ယေမီခရင်ကြီး၃၀တောအငယ်၆မှာဘုရားသခင်ကဣမျိုးဣအနာကိုဆဲအောင်၍ပျောက်စေမင်းဘသူပျောက်စေမှလည်းဘုရားသခင်ဖြစ်တယ် လူတွေရှာလို့မရတဲ့အပြည့်ဟာဖျားသခင်ရဲ့ လက်တေ ema, i, ာ်သေးမှာအပြေအအေးရန်ရှိတယ်ဆိုတော့အားလုံးကိုနားလေစေချင်းတယ် hallelujah amen အ no, so nah nah ဲကျွန်မတို့ရဲ့ဖယားသခင်ကဒီမှာကျွန်မတို့ရဲ့လူတွေရဲ့အသက်တာကိုပြောင်းလဲပြီးတော့ restoration ဆိုတဲ့ပြောင်းလဲသိမ်းဆီးပေးနိုင်တဲ့အခွင့်တကူးနဲ့ပြည့်စုံနေဖယားသခင်ဖြစ်တယ်လူတွေရဲ့နာကျင်မှုတွေကိုပြောင်းလဲပြီးတော့ကုသပေးနိုင်တဲ့ဖယားဖြစ်တယ်လူတွေကလွတ်လွတ်သွားပြီးလွှတ်ရှို့လိုက်ပြီးမလုံနိုင်တော့ဘူးဆိုတဲ့အရာတွေအားလုံးဟာဖယားသခင် Elshodai ဖျာဒခင်ဟာလုတ်ပြီးနိုင်သေးပဲဆိုတဲ့အရာကိုကျမတို့တည်ရဖို့ရန်တို့လိုအပ်တယ်ဖျာဒခင်ကဣသရေလလူတွေကိုဆုံးရှုံးခြင်းထဲမှာမပြစ်ထားဘူးဖြစ်တယ်သူရဲ့အပြစ်ကြောင့်မလို့သူတို့ဟာနာကျင်မှုနဲ့ဝေဒနာတွေကိုခံရပေမဲ့ God of Abundance ကပြန်လည်ပြီးတော့သူတို့ရဲ့ဝေဒနာတွေကိုကုသပေးတဲ့ဖျာဒခင်ဖြစ်တယ် အဲဒီဒီမှာဒီမှာကျွန်တော်ဗမင်းရတလေဆိုလို့ရှင်အငယ်နော်၆ကနေပြီးကျွန်တေ च, ာ်ဆက်ကြည့်မယ်ဆိုရင်မြို့သားတို့ဒီဂျမ်မာမီအချဟမ်မြေတို့စင်းစိန်ချမ်းတာနဲ့ပြည်စုံမီအချောင်းကိုငါပြမိဖုရားသခင်ရဲ့ restoration ဆိုတဲ့ဖုရားရဲ့ပြန်လေပြီးတော့နော်တိန့်စိချင်းဖုရားကပြန်လေကုတပေးချင်းသူတို့ရဲ့အတ္တဓာရဲမှာရောက်လာတဲ့အခါမှာဖုရားကသူတို့ကို ကျမ်းမာခြင်းလေးပေးတယ်ဒီအပြင်မြေသူ season 100တာကိုလည်းပေးပြည်စုံရတဲ့အခွင့်ကိုပေးတယ်ခြွေဝရတဲ့အခွင့်ကိုပေးတယ်အာမင်အဲ့ဒီအရာ ਨੇ ပသက်ပြီးတော့ဖခင်ကငါပြပြီတဲ့ဒီနေ့ချင်းပြောမယ်ဆိုရင် I will give you revelation တွင်ပြပြီမိတဲ့ဖခင်ကဒီနေ့ညီကိုမှောင်မှောင်လို့ဖခင်ကဒီသွေးနှုတ်ခတ်တော်နဲ့ကျမကိုမိတ်ဆွေကိုဖွင့်ပြနေတာဖြစ်တယ် ဒီနောက်ဘက်တော့တင့်တော့ revelation ဖြစ်တယ်ဖျာသခင်တေးနာခြင်းမှုတွေထဲတွေမှာ ပြောင်းလဲပြီးတော့ restoration လုပ်ပေးမယ်။ယခင်ကတောတင့်ကိုပြောင်းလဲပြီးတော့ကောင်းကြီးခံစားရတဲ့အတ္တတာဖြစ်စီမေဆိုတဲ့ဗျာဒိတ်တော်ကိုမိတ်ဆွေကိုပေးနေတာဖြစ်တယ်။မြတ်တော်ညကောင်မောင်မတို့ဖယားတစ်ခင် restoration လာလို့ရှိရင် revelation လာတယ် revelation လာပြီးလို့ရှိရင်ဖယားတစ်ခင်ရဲ့ prosperity ဖယားတစ်ခင်ရဲ့ joy, wealth, abundance life ကသင်အတ္တတာအထင်းမှာရောက်လာမှာဖြစ်တယ်။ hallelujah ကျွန်တော်တို့က နောက်ဘက်တော်မှရှိဘူးဖခင်ရဲ့ revelation မရှိဘူးဆိုရင်ဖခင်ထံကနေလာတဲ့ယာရီကိုမခံစားရနိုင်မှုဖြစ်တယ်ဒီနေ့မှာတင့်ထံကိုဖခင်စကားရောက်လာပြီးဆိုရင် ကျန်တဲ့အရာတွေကလည်းသင်အသက်တာထေးမှရောက်လာတော့မှဖြစ်တယ်။အာမင်။ဟာလေလုယ။အဲ့တော့အောက်မှာဖျက်ကင်ဆက်ပြောရစေကားလေးသိကောင်းနေ။ပြင်းသွ óa ခြင်းကိုခံရသောယုဒအမျိုးနဲ့ဣသရေလအမျိုးတို့ကိုတဖန်ငါစောင့်ခဲ့၍အရင်ကဲ့သို့တည်ဆောက်မည်။အရင်ကဲ့သို့တည်ဆောက်မည်ဆို Restoration ဖြစ်တဲ့သူတို့ဒီငါကိုပြင်များသည်။အပြစ်ဒုကိုငါဖြေရှင်းမည်။ငါကိုပြင်မ၍ငါဣတရားကို လုံးချူသည်မြသောအပြစ်တို့ကိုငါလွတ်မီဣမျိုးသည်ငါဝမ်းမြောက်စရာအကြောင်းမြေပေါ်မှာခတ်သိမ်းသောလူတို့တွင်ချီးမွမ်းစရာအကြောင်းဂုဏ်တရေကြိုးစိုးစရာအကြောင်းဖြစ်လိမ့်မည်ဣမျိုးသားတို့အားငါပြသည်မြသောယေရှုကိုလူအမျိုးမျိုးတို့သည် ချ ati challenge မိအမျိုးလိုက်ငါပြုတ်တမရတော့စီးစိမ်ချမ်းသာကိုထောက်၍ကြောက်ရွတ်တုံလောက်ကြာလည်မိအဲ့ဒီချမ်းသာကဘာပြောနေလေးဆိုဖခင်ကသူ့ရဲ့လူတွေကိုပြန်လင်ပြီး restore လုပ်မယ်ပြန်လင်ပြီးတော့သူတို့ရဲ့အပြစ်တွေကိုခွလပ်ပေးမယ်သူတို့လွန်ကျွတ်တမကိုငါပြင်လွတ်မယ် ပါเจ้าမလို့လေဖယားခင်ပါเจ้าမလို့အဲ့ဒီ restoration ကိုပေးတာလေပါเจ้า de revelation ကိုသူ့ရဲ့လူတွေကိုပေးတာလေဆိုတော့အဖြေကအငငယ်ရှင်းနေကိုးမှာပါတာဖြစ်တယ်အဖြေကဘာလဲဆိုလို့ရှိရင်ဖယားသခင်ကမြေကြီးပေါ်မှာ तू ကောင်းကြီးပေးတဲ့အရာဟာ तू ဝမ်းမြောက်စရာအကြောင်းဖြစ်တယ်တဲ့နံပါတ်1ပြောတယ်ဤမြို့သည်ငါဝမ်းမြောက်စရာအကြောင်းဖယားခင်ကသူ့ရဲ့လူတွေကိုကောင်းကြီးပေးတဲ့အရာကိုအမြဲတမ်းဝမ်းမြောက်တယ်ဖယားသခင်ဖြစ်တယ် ညီကိုမတို့ကျမတို့ဒုက္ခရောက်ပြီးတော့စင်းရည်နေတာကိုဖခင်ကဝမ်းမြောက်တာမဟုတ်ဘူးပြန်လေပြီးတော့ကျမတို့ရဲ့အနာរីကိုကုသပေးပြီးကျမတို့ကြွေဝခြင်းနဲ့မှာအသက်ရှင်လာသည်ဖခင်သည်ရဲ့ဝမ်းမြောက်ခြင်းဖြစ်တယ်ဖခင်ကအဲ့ဒီရာကိုမြင်ရတာအလွန်ပဲဝမ်းမြောက်တယ် hallelujah amen မြေပြင်ပေါ်မှာခတ်တဲ့သောလူမျိုးတို့တွင်ချီးမွမ်းစရာအကြောင်းဂုဏ်တရေကြောစိုးစရာအကြောင်းဖြစ်လိမ့်မည်ဖခင် အချမရတော့ကောင်ကြီးပေးတဲ့အရာဒီဘာဖြစ်ဖို့ရန်အတွက်လေမြေပေါ်မှာဖရာသခင်ရဲ့ဘုန်းတော်တင်စားဖို့ရန်အတွက်ဖြစ်တယ်မြေကြီးပေါ်မှာကျမတို့စင်ရင်ဒုက္ခရောက်နေတာကဖရာသခင်ဘုန်းတော်ရှုံချเสียရဖြစ်တယ် မြေကြီးပေါ်မှာကျမတို့ရဲ့အောင်မြင်ခြင်းနဲ့ဖရာကောင်းကြီးပေးတဲ့အရာကိုလောကသားတွေကိုပြတ်သားခြင်းကဘာလဲဆိုဒီကျမ်းစာကနေအတိအကျဖရာခင်ကဖော်ပြနေတာဖြစ်တယ်။မြေပေါ်မှာခတ်သိမ်းသောလူမျိုးတို့ချိန်မစရာအကြောင်းဂုံတရေကျိုးစိုးစရာအကြောင်းဖြစ်တယ်။ဖရာခင်ကဘလောက်ထိကြီးမြတ်တယ်လဲဖရာခင်ကဘလောက်ထိကောင်းမြတ်တယ်လဲဖရာကသူ့လူတွေကိုဘလုံမျိုးချင်းရောက်တယ်လို့ဆိုတဲ့အရာကဖရာဘုန်းတော် tin sha zey bo yan atwet phit de our god is the god of abundance jwe wa de phaya de kin phit de tu ye jwe wa jin ha de ni jma re atatta ma phaya ga pe jin de ba blo le so ro a rei ya ga phaya ye boun naw atwet phit de jma ru boun naw atwet be ma hup bu a jma ru pa san shi lu re shi ma hla na me ji bo a jma ru lu re ko no khai mo a rei lo a lo a lo be phaya de ga jma ru atwet di kaung ji di o pe tha da ma hup bu phit de jma ru ko phaya pe di kaung ji di ga tu ye ဘုံတော်အတွက်ဖြစ်တယ် hallelujah အာမင်ပြောပါငါကောင်းကြီးခံစားဖို့လိုတယ်ငါကောင်းကြီးခံစားရမှဖယားဘုံတော်ကြိုစိုးမှဖြစ်တယ် hallelujah အာမင်အဲ့ကြောင့်ဖယားကတင့်ကိုကြွေဝရတဲ့ကောင်းကြီးမင်္ဂလာပြန်လီပြီးတော့ပေးခြင်းနဲ့အဲ့ဒီပြင်အောက်မှာဆက်ပြောတဲ့နေရာလေးတစ်ကောင်းနဲ့ဆက်လက်ပြီးတော့နောက်မှာဣမျိုးသားတို့အားငါပြသမြသောယေရှုကိုလူအမျိုးမျိုးတို့ဒီချားသည်ကြလိမ့်မည်ဣမျိုးနိုင်ငါပြသမြသောစီစိမ်ချမ်းသာကိုထောက်၍ เจ้าอยู่ตรงหลบจ่าเลยมีอีမျိုးไหนงาปุ๊ดทะญะတော့บาได้เลยซีเซ็งชั้นตาอาเมพยาธิคินปေးได้ซีเซ็งชั้นตาကိုထောက်ပြီးတော့လူတွေကဘာဖြစ်မဲတယ်လေဖยาธิคินကိုကြောက်ရွံ့မယ် they were trembled before god พยาธิရှင်หม่อมมา ကြောက်ရွံ့ပြီးတော့ရိုးရိုးတောင်နေတာမဟုတ်ဘူးတုံလုံးလျက်နေကြလိမ့်မယ်ဘေးခါမှာလေကျမတို့ကောင်းကြီးခံစားရတဲ့အခါမှာဖြစ်တယ်ကျမတို့ရဲ့ဖယားခင်ကကျမတို့ကိုကောင်းကြီးပေးခြင်းအရာမှာဝမ်းမြောက်တဲ့ဖယားဖြစ်တယ်ဘာကြောင့်မို့လို့လဲဆိုတော့ကျမတို့ကောင်းကြီးခံစားရတဲ့အရာဒီလောကကြီးမှာသူ့ရဲ့ဘုံတော်ကိုချင်ရှားစေတယ်လောကကလ lure ဟာဖယားခင်ကိုကြောက်ရွံ့ဂျာဇေဘိုးရဲ့အတွားဖြစ်တယ် हालेलुया အထမဖယားတကယ်တင်းကိုကောင်းကြီးမပေးဂျံဘူးလောမထင်ပါနဲ့ထေချာဖို့ဖယားတကယ်မိတ်ဆွေကိုကောင်းကြီးပေးဂျင်းအထူးသဖြင့်အခုလောအချိန်မျိုးပါပင်းလေကောင်းကြီးပေးဂျင်းတယ်အစဉ်ပြေတဲ့အချိန်မှာသူများတွေလည်းအစဉ်ပြေသင်လဲအစဉ်ပြေတာသူချားဘူးဖြစ်တယ်တကယ်မဲ့ခက်ခဲတဲ့ကာလမှာသင်ဟာကောင်းကြီးခံစားရတာကတော့ ထူးခြားသွားပြီဘာဖြစ်လို့လဲဆိုတော့တင့်ဘတ်မှာဖယားသခင်ပါတာတင်းရှားလို့ဖြစ်တယ် hallelujah amen အဲ့တော့ကျွန်မတို့ကျမ်းစာထဲမှာကြည့်မယ်ဆိုရင်ဖယားသခင်ကကျွန်မတို့ကိုအချိန်ဒီတိုင်းမှာကောင်းကြီးပေးနိုင်တဲ့ဖယားဖြစ်တယ်ဆိုတော့ကျွန်မတို့ညင်တွယ်ရတယ်အစင်ပြေတဲ့အချိန်မှာပဲဖယားသခင်ကကောင်းကြီးပေးနိုင်တာမဟုတ်ဘူးခက်ခဲတဲ့အချိန်မှာပင်လျှင်ကောင်းကြီးပေးနိုင်တဲ့ဖယားသခင်ဖြစ်တယ် hallelujah အဲ့တော့ အဲ့ရရကြည်ချင်းအပြည့်လောကသားရကဟာသူတို့ရဲ့ဖယားသခင်ကတကယ်အသက်ရှင်နေဖယားဖြစ်တယ်ဆိုတာမြင်လာစရာအကြောင်းဖြစ်တယ်အမင်အစင်မပြေတဲ့အချိန်မှာဘင်းလင်ဖယားကြီးရဲ့အသက်တာမှာကြီးမားတဲ့ကောင်းကြီးမင်္ဂလာကိုသဘာဝလှုံပေးနိုင်တာဖြစ်တယ်ယေရှုရဲ့အသက်တာအဲ့ဒါရဲ့သက်သေဖြစ်တယ်ယေရှုကမြေပြင်ပေါ်မှာသူနေတဲ့အခါမှာယေရှုကကြွေဝါတဲ့သူဖြစ်တယ် Jesus has a abandoned life เยซูကကျွေးဝါးတဲ့တက်တာမှာတက်ရှင်နေသူဖြစ်တယ်။ယေရှုကဆင်းရဲတဲ့သူမဟုတ်ဘူး။ယေရှုကတုံးစရာငွေကြီးရှိတဲ့သူဖြစ်တယ်။ယေရှုကသွားတဲ့နေရာတိုင်းမှာလူတွေကိုကျွေးမွေးနိုင်တယ်။လူ9000ောင်ကိုတညက်နေတဲ့မှာအလူလှုပ်လိုက်တယ်။ဟာလေလုယာ။အဲမဲ့ယေရှုကအဲ့ဒီလူ9000ကိုကျွေးတဲ့အခါမှာယေရှုရဲ့ကောင်းကြီးကတဘာဝကောင်းကြီးမဟုတ်ဘူး။တဘာဝလုံးကောင်းကြီးဖြစ်တယ်။ အမေဘာကြောင်မလို့လဲယေရှုနိမိတ်လက္ခဏာနဲ့လူတွေကိုကြွေးမွေးခေတာဖြစ်တယ်။အဲ့ဒီနေ့မှာလူတွေစားစရာလုံးဝမရှိတော့ဘူး။ညကလည်းမိုးချုံလာပြီးအဲ့လိုလူငားတောင်မကနော်မိန်းမနဲ့ကလေးွာထေပောင်းမယ်ဆိုရင်လူတွေတပေါင်းခွဲလောက်ရှိတဲ့နေရာဖြစ်တယ်။လူတွေများစွာရှိတယ်။ဒါပေမဲ့သူတို့အားလုံးမှာစားစရာမရှိဘူး။ဒါဟာဘာလဲပြက်လက်ချင်းဖြစ်တယ်။ဒါပေမဲ့သူတို့အားလုံးစုပေါင်းလိုက်တဲ့အခါမှာ ຢ່າລະເອຍລະຢ່າມົ້ງງາລົງແນງາຫນະກອງເມອໍຕອນນີ້ອາພິ ên ບອກໃຫ້ເມໂຊຍມະລົ່ງລောက်ຊင်းມະລົ່ງລောက်ຊင်းສໍເດອໄຊນີ້ຜິດເດອເລອອປິ ên ມະລົ່ງລောက်ຊင်းແທ້ມາທັບປີ້ດໍມະຜິດໄນໃນອໄຊນີ້ຢ່າບໍ່ຢັນຕົວສາຍນີ້ເລໄປໃນມິໂຍນີ້ເລວີແດອຍັດຜິດເດອເລຕອນນີ້ອາພິ ên ເມໂຊຍອິມພອສຊີບ લ ຊິຕູເອຊັນຜິດເດມະຜິດໄນໃນອໄຊນີ້ເດມາຍောက်ຫນີເ ဒဗ္ဗမေအေဒီအရာကဖယားခင်ရဲ့ကျွေဝချင်းကောင်းကြီးမင်္ဂလာကိုအစိတားဖြစ်စေသလားမဖြစ်စေပါဘူးအမေအဲ့ဒီမဖြစ်နိုင်တဲ့အခြေအနေအဲဒီထဲမှာဖယားခင်ကလူတွေအပေါ်မှာနမိတ်လက္ခဏာနဲ့ကောင်းကြီးပေးခဲ့တာဖြစ်တယ် မုန်ငါလုံးနဲ့ငါးတကောင်ကိုယေရှုကလက်ထဲမှာ ᄀ ိုင်ပြီးတော့မြှောက်ပြီးတော့ပရောဖက်ခင်ထာမှာခြေဆွတော့ချီးမွမ်းတဲ့အခါမှာအဲ့ဒီမုန်ငါလုံးနဲ့ငါးတကောင်ပြန်ဝေပေးလိုက်တဲ့အခါမှာလူငါးထောင်စာရုံမကဘူးတောင်းတဲ့၁၂လုံးတောင်ပို့သေးတယ်ဟာလေလုယာဒါဟာဘလေ ကျွေးဝါခြင်းကောင်းချီးမင်္ဂလာဖြစ်တယ်အမင်း abundance life ဖြစ်တယ်ဒီအရာကဖခင်ရဲ့တပဝရလုံးကောင်းချီးမင်္ဂလာဖြစ်တယ်အမင်းအဲ့တော့အခုအချင်းအနှီးတွေကြောင့်ကျမတို့ကကောင်းချီးမခံစားနိုင်တာမဟုတ်ဘူးဖြစ်တယ်ဖခင်ကဘေးအချင်းအနှီးမှာမစိုးကျမတို့ကိုကောင်းချီးပေးနိုင်တဲ့ဖခင်ဖြစ်တယ်ဘေးအချင်းတွေမှာမစိုးခက်ခဲနေတဲ့အချင်းတွေမှာပင်ဖခင်ကအလုလုံနိုင်တယ်ညီကိုမောင်တော်တို့ကြည်လားဖခင်အလုလုံဖို့အတွက်အချင်းတွေ ကောင်းနေစရာမလို့နောက်တစ်ခါကျမပြန်ပြောခြင်းနေဖះရတဲ့အလုတ်လုတ်ဖို့အတွက်တဲ့ဘဝမှာအခြေအနေတွေပြည်စုံနေစရာမလို့ဘူးပညာရည်ချင်းတို့ဟဟလားမလေးရှားမှာဆိုလေတရားဝင်နေတာမနေတာစသဖြင့်ဟဟလားကျမတွေအခြေအနေတွေဟောလုံနိုင်တာမလုံနိုင်တာစတဲ့အခြေအနေတွေကောင်းနေဖို့ရန်အတွက်မလိုအပ်ဘူးဖះရတဲ့အခြေအနေတိုင်းမှာ ကောင်းကြီးပေးနိုင်တဲ့ဖရားသခင်ဖြစ်တယ်။ဟာလေလုယ။အာမင်။အရေးကြီးတာကကျမတို့သူ့ရဲ့စကားကိုနားထောင်လို့ပဲဖြစ်တယ်။အဲဒါကျမတို့ကြီးကြီးမဲဆိုရင်အေလိယားနမိတ်လက္ခဏာလုပ်တယ်။အေလိယားကဖရားသခင်ရဲ့ရှင်းမောက်မှနော်။ဘာလာဖရားရဲ့ပရိုဖက်တွေနဲ့သူဟာစိန်ခေါ်တယ်။မြေပေါ်ယပေယားကဖရားဖြစ်တယ်ဆိုရင်ကောင်းငင်ကလည်းမင်းနဲ့သူအကဲလို့ငါရဲ့ဖရားကဖရားဖြစ်တယ်ဆိုရင် ကောင်းငင်ငါ ਨੇ ငါတည်တဲ့ရစ်ပလင်ပေါ်မှာမီးနဲ့ကြာလာပြီးတော့ထုလိုက်မယ်ဆိုပြီးတော့အေလီယာကစိန်ခေါ်တယ်။သူတည်းလို့စိန်ခေါ်တဲ့အခါမှာအေလီယာကမပါလို့လေသိလား။သူရဲ့ရစ်ပလင်ပါလေကျုံးကိုတူးပြီးတော့သူမပါလို့လေဆိုတော့အဲ့ဒီမှာရေတွေကိုလောင်းခိုင်းတယ်။တနည်းအားဖြင့်ပြောမယ်ဆိုရင်ကျုံးရဲ့အပေါ်မှာရေတွေလောင်းလိုက်တဲ့အခါမှာသူ့ရစ်ပလင်ကစိုသွားပြီဖြစ်တယ်။စိုနေတဲ့နေရာတစ်ခုမှမီးလောင်ဖို့ဆိုတော့လွယ်လားမလွယ်ဘူး။ เนาะตะมันช no, ja ่องနေတဲ u, ha ့နေရာမှာတော့မဟုတ်လားအပူရှိန်ကြောင့်မဟုတ်လို့မိထတောက်ဝင်တောက်ဝင်တောက်ဟုတ်မကြပါမဲ့ဆိုနေတဲ့နေရာမှာသဘာဝအပြစ်မိတောက်ဖို့ဆိုတာဘလို့နီးထဲမှာမဖြစ်နိုင်ဘူးဖြစ်တယ်ဒါပေမဲ့အေလီယာရဲ့တွန်းလောင်းလိုက်တဲ့ရေကဖျားသခင်ကောင်းငင်ကနေမိလောင်စေဖို့ရံအတွက်အစိတဖြစ်စီလား มันจะเซบู้ผิดเนี่ยบลาวซိုးได้อาฉีนี่บลาวไม่ผิดไหนเนอาฉีนี่มาเป็นผิดไปก้าเงงงะนี่พญาทิขินฮาออโบย่าอลุบๆไปไหนเนพญาทิขินผิดดิฮาเลลูยาเออเมสวยอาฉีนี่ก็บลาวซูนี่ไปสิไอ้อาฉีนี่ไม่ผิดไหนเนเนี่ยไม่ผิดไหนเนอาฉีนี่มาเป็นลิผิดสีไหนเนพญาทิขินกะจมรวยพญาทิขินผิดดิฮาเลลูยาอาเมพญาทิขินกะเอเลียโฮนี่มา လုံးတလောက်ဆောင်နေတဲ့ရစ်ပလင်ကြီးရအပြစ်ရှိနေတဲ့နေရာကြီးမှာတဘာဝအပြစ်မီးတောက်ဖို့လုံးဝမလွယ်ဘူးနော်ရစ်ကောင်အပေါ်မှာလေရေတွေကိုလောင်းပလိုက်တယ်ရေဆူနေတဲ့အရာတခုပေါ်မှာမီးလောင်ဖို့ဆိုတာ impossible မဖြစ်နိုင်မှုတဘာဝအပြစ်ဒါပေမဲ့တဘာဝလုံဖယားကံကောင်းကင်ကနေပြီးတော့ထူးတယ်ဒီနေ့ဒီအချိန်ကာလမှာလေမိတ်ဆွေရဲ့အတ္တသားတွေမှာတဘာဝလုံကောင်းကင်ကနေပြီးတော့ဖယားကံမိတ်ဆွေကိုထူးမှာဖြစ်တယ် Hallelujah ဖခင်တကယ်လို့လို့ဖို့အတွက်အခုလက်ရှိနိုင်ငံအခြေအနေအခုစီးပွားရေးအခြေအနေတွေကကျမတို့ကိုအစီအတာဖြစ်စေမှာမဟုတ်ဘူး Hallelujah အဲမဲ့အဲ့ဒီပြေကျမတို့ဘုရားသခင်ဟာအမြဲတမ်းမဖြစ်နိုင်တဲ့အခြေအနေတွေမှာအမြဲတမ်းအလုပ်လုပ်တဲ့ဘုရားဖြစ်တယ်ဆိုတော့ကျမတို့ယုံတွေ့ရတယ်အထူးသဖြင့်ဘုရားသခင်ကတဘာဝလုံးသူကိုယ်တိုင်အလုပ်လုပ်ကြောင်းထင်ရှားတဲ့အမှုတွေကိုပဲပြုချင်တဲ့ဘုရားဖြစ်တယ်ဒီတော့ တိုဆီမာနော်စစ်တိုက်ဖို့ရံအတွက်မစ်ရန်လူတွေကိုစစ်တိုက်ဖို့ရံအတွက်စစ်တပ်3200ရှိတယ်လူကြီး3200ဆိုတော့တော်တော်လေးများတယ်လို့ပြောလို့ရတယ်ဒါပေမဲ့လေဖျားတကံပြောတယ်ကြောက်တရလူပြန်သွာလို့ပြောတဲ့အခါမှာဘယ်တော့ပြန်သွာဆိုတော့2000နဲ့2000ပြန်သွာတယ်2000 2000ပြန်သွာတဲ့အခါဂီတောင်အနေနဲ့စိုးရိမ်စရာအကြောင်းရှိတယ်ဟာမစ်ရန်လူတွေရသမုတ်တွေသဲလုံးနဲ့အများများပြတယ်ငါတို့ကကြီအောင်2000 2000ပြန်သွာတာ1000ပဲကျန်တော့တယ် พยาดแกญจ์เปียวเรเคสามชิบุเยใสมาตวาปิรอนอกตคาซันคายเนซันเนคามาบะเปิเลโนพยาดแกญจ์เปียวเรปงเซนเนเยมะตอกเตลูเรโกเปี่ยนคายเนบะลอกเปจันเลโซรอสิตาอูเยตองย่าเปจัน 300ပဲဂျန်တယ်ဖရာတကေအလုံးလို့ဖို့ရန်အတွက်လူအများကြီးမလို့ဘူးဖြစ်တယ်ဖရာရေအလုံးလို့ဖို့ရန်အတွက်လူအနေနဲ့ကြည်လို့ရှင့်ဖြစ်နိုင်စရာအခြေအနေရှိစရာမလို့အဖူးဖြစ်တယ်ဖရာတကေကအဲ့ဒီမဖြစ်နိုင်တဲ့အခြေအနေမှာဘင်းလင်အအိုးပွေရအမှုတွေကိုပြူတယ်ဖရာဖြစ်တယ်အဲ့ဒီလူ300 ਨੇ တွားပြီတော့တိုက်တာတမုတ်တွေမသေးလုံးねမြတ်မြားပြရေရန်သူတွေအလုံးကလေတိုက်စရာတော့မလို့ဘူးဟုတ်လားထွက်ပြေးကြတာဖြစ်တယ်အာမင်ဟာလလူယာ ဒါပ yeah. ါလ <tampoco S 2> no. no okay. sí no. ေတဘာဝလိုဖျားသိခင်ရဲ့ကောင်းချီးပေးခြင်းတဘာဝဘဝလိုဖျားသိခင်ရဲ့အလုံလုံချင်းဖြစ်တယ်ဣဇရဲလူတွေယောရမည့်ကိုဖျားသိခင်ကဖြတ်ခိုင်းတယ်ဘာဖြစ်လို့ယောရမည့်ကိုဖြတ်ရတာလဲနော်ယောရမည့်မှာဖျားသိခင်ဖြတ်ခိုင်းတဲ့အခါမှာလေလွေတဲ့နီးလန်းနဲ့ဖြတ်ခိုင်းမှုယောရမည့်ကြီးကိုခြေနင်းခိုင်းတယ်သူတို့နင်းတဲ့အခါမှာရေကအရင်စီးနေတဲ့အချိန်ဖြစ်တယ် အရန်ရစီတန်နဲ့အတွကြောင့်မလို့လူအနေနဲ့စဉ်းစားမေဆိုရင်ရေတဲ့မျိုးပါစွာမျိုးပါတော့စရာအကြောင်းရှိတယ်ဒါဟာတဘာဝအရာကြိမေဆိုရင်ဖြစ်နိုင်တဲ့အခြေအနေမဟုတ်ဘူးဖြစ်နိုင်တဲ့ယာတိဥဒုမဟုတ်ဘူးဖြစ်နိုင်တဲ့နောကာလာလုံးဝမဟုတ်ဘူးဖြစ်တယ်တမိတ်မဖြစ်နိုင်တဲ့ကာလမှာဘုရားသခင်က ပလုတ်ပေးလေနမိတ်လက္ခဏာကိုလုတ်ပေးတဲ့သူတို့ယုံနေမြတ်မှာခြေတော့ကိုနင်းလိုက်တာနဲ့ရေတွေကကွင်းအပ်သွားပြီးတော့ရေတွေကကျွာလာတယ်လူတွေကအဲ့ဒီအလေမှဖျက်ရှောင်နိုင်ရတဲ့အခွင့်ကိုရတယ်တာဟာမဖြစ်နိုင်တဲ့အခြေအနေမှာအံ့ဩဘဲနမိတ်လက္ခဏာနဲ့ဘုရားသခင်ကအလို့လို့တာဖြစ်တယ်

တကယ်ပဲပြန်လေပြီးတော့အလုံးလုံးဖို့ရန်စိတ်လုံရှားနေတယ်ဖရာဒခင်ဖြစ်တယ်ဒါပေမဲ့လူအချို့တွေကဖရာဒခင်ကိုနော်တတ်မှတ်ထားတယ်ကိုတို့ဒီပုံနဲ့ပဲလို့ဟိုပုံနဲ့ပဲလို့ဖရာဒခင်တင်းရဲ့ instruction <im> ကိုလိုက်ပြီးတော့အလုံးလုံးမှမဟုတ်ဘူးဖရာဒခင်ကဖရာဖြစ်တယ် तू ကြိုက်တဲ့ပုံစံနဲ့ तू အလုံးလုံးလိုက်မယ်ဒါပေမဲ့ကျမတို့ရဲ့အလုပ်ကဘာလဲဆိုတော့ तू လုတ်ခြင်းနဲ့အရာကို तू လုတ်ခြင်းနဲ့ပုံစံနဲ့လုတ်ခွင့်ပေးဖို့ရန်အဓရပဖြစ်တယ်အာမင်ဟာလေလုယာဒီဖရာဒခင်ရဲ့စိတ်လုံရှားတယ် tene atutu အဲ့ဒီမဖြစ်နိုင်တဲ့အလုတ်တွေကိုပြန်လေးလုတ်ဖို့ရံအတွက်အရင်မေးစိတ်လုတ်ရှာတယ်။ तू ဟာ abundance god ဖြစ်တယ်။ तू အထဲမှာအရင်မြင့်တွေအားလုံ त त းရှိတယ်။တင်းအတွက်အလုတ်လေးရှိတယ်။ကောင်းကြီးလေးရှိတယ်။ကြွယ်ဝခြင်းရှိတယ်။ချမ်းသာခြင်းရှိတယ်။ကောင်းစားခြင်းရှိတယ်။ hallelujah လုံချုံခြင်းရှိတယ်။အရာခတ်သိမ်းသူ့ရဲ့အထဲမှာရှိတယ်။ဒါပေမဲ့အဲ့ဒီအရာတွေတဘာဝလုံးတင်းရဲ့အသက်တာလေးကို तू ကောင်းကြီးပေးမှာဖြစ်တယ်။ hallelujah amen အဲ့တော့ကျွန်တော်တို့ကဖျားသခင်နောက်ကို light up ဝရန်တော့လို့အပ်တယ်။အာမင်။အဲ့တော့ဘုရားသခင်အလုတ်လုပ်တဲ့ပုံစံကိုကျမတို့ကသဘောပေါက်ဖို့ရန်အတွက်လိုအပ်တယ်။သဘာဝလုံးဘုရားသခင်အလုတ်လုပ်တဲ့အရာကိုကျမတို့ကလို့ရဲ့ natural mind နဲ့နားလေပြီးတော့သွားလို့မရဘူး။ natural mind နဲ့သင်နေကျမကသွားမေဆိုရင်ကျမတို့နားလေနိုင်တဲ့ဉာဏ်ပညာနဲ့ပဲကျမတို့စဉ်းစားမေဆိုရင်ကျမတို့ယုံကြည်ခြင်းရှိမှာမဟုတ်ဘူး။အကျိုးလူတွေခုက ాలా မှာယုံကြည်ခြင်းမရှိနိုင်ဘူး။ အဘလို့လဲဆိုတဘာဝညံနေပဲကျမတို့သွားလို့ဒါပေမဲ့ဖျားသိခင်နှုတ်ကဘတ်တော်ကပေါ်ပြထားတဲ့အတိုင်းကျမတို့ကသွားရမှာဖြစ်တယ်အဲဆောဖျားသိခင်ဘလို့အလုံးလုံးတယ်ဖျားသိခင်အလုံးလုံးပုံမူကျမတို့ကြည့်ဖို့ရန်တော့လိုအပ်တယ်ဖျားသိခင်ကဒီလိုမျိုးကာလာမှာငေရံတွေ့လူတွေကိုဥဆောင်ပြီးတော့ခေါ်သွားတာဖြစ်တယ်နော်ဥပမာဣထရလာလူတွေအေဂိုတို့ပြင်ရနေပြီးတော့ခါနံပြည်ကိုသွားတဲ့အခါဖျားသိခင်ကမင်းတို့သွားရမယ်လို့သူတို့ကိုပြောပြီးတော့ လမ်းတစ္ရှောက်ကတူကတူတွွာရမှာဟုတ်ဘူးဖယားတခင်ရဲ့လမ်းညုံမှုအတိုင်းသူတို့ကသွားရတယ်ဖယားကလမ်းညုံနေဆိုလို့လေကြိုပြီးတော့မပြောထားဘူးရှေမှာဘာကြုံရမယ်เนาะရှေမောရှေကိုကြုံတယ်။ဖယားတခင်ကနော်အာ map တခုမြေပုံတခုဆွဲပြီးပြီးတော့မောရှေမင်းတို့ကတော့အေဂုဒုပြနေခါနေပြကိုဝင်ရမယ်လမ်းမှာမင်းတို့ဘာတွေကြုံရမယ်အဲ့လိုကြုံရင်ကမင်းတို့ကိုဘလို့ပေးမယ်ဆိုပြီးတော့အတိအကျဖယားတခင်ကအရာအလုံးကိုကွက်တိ နော်ဘီနာမှာဘလိုကြုံရမယ်ဥပမာဆိုပါစို့ပင်လယ်ညူရောက်ရင်မင်းတို့တွေပင်လယ်ပိတ်နေတာကိုတွေးလိုက်မယ်အဲ့ဒီခါကြရလို့ရှိရင်ငါကတော့မင်းတို့အယောင်လန်တာကိုမြောက်ခိုင်းလိုက်မယ်မြောက်လိုက်လို့ရှိလို့ရှိရင်လူတွေကအဲ့ဒီအလေကနေရှောက်သွားကြမယ်ကြိုးပြီးဘုရားခင်ပြောလားဆိုတော့မပြောဘူးဖြစ်တယ်လူတွေကအရှိမဘကြုံရမလဲဆိုတော့သူတို့မသိဘူးဟင်းအဲ့တော့ဘုရားခင်ရဲ့အလိုလုံးပုံဖြစ်တယ်ညီကောင်မတို့ရောကျမတို့ဘုရားခင်ကကျမတို့ကိုလက်ချန်နေမှဘာကြုံရမလဲဆိုတော့ ပေးမသိသာသေးဘူးဖြစ်တယ်။ဘာကြောင့်လဲဆိုတော့ကျမတို့ကိုယုံကြည်ခြင်းရှိစေချင်လို့။ It really lure a ya ခက်သိင်းတိနေရင်သူတို့ယုံကြည်ခြင်းမလိုတော့ဘူး။သူတို့ရဲ့နှလုံးသားကဘုရားသခင်ကိုကိုးစားเสียရမလိုတော့ဘူး။ဘာလို့လဲဆိုတော့သူတို့အရာအလုံးတိနေလို့။ဒါမို့သူတို့မသိပေမဲ့ဘုရားသခင်ကငါတို့အတွက်အကောင်းဆုံးပြင်ဆင်ပေးတယ်ဆိုတဲ့စိတ်ချယုံကြည်မှုဘုရားသခင်က လုရေကိုရှိစေချင်တာဖြစ်တယ်။အာမင်။အဲ့တော့ဖယားသင်ကမောရှင်အချိုမပြောဘူး။မောရှင်မင်းပင်းလီနီယိုတွေးလိုက်မယ်ဆိုရလေဂျိုမပြော။ပင်းလီနီယိုဘလို့ဖြက်ရမယ်ဆိုရလေဂျိုမပြောဘူးဖြစ်တယ်။ဒါပေမဲ့ဖယားသင်ကလေအဲအိုးပေကကောင်းတယ်။အဲ့ဒီနေရကိုရောက်တဲ့အခါမှာသူ့နီးလန်းနဲ့သူ့လန်းပြပေးတာဖြစ်တယ်။ဟာလေလုယာ။အဲ့တော့ဖယားကအမြင်နဲ့ကျမတို့ကိုလန်းပြပေးတယ်ဖယားသင်ဖြစ်တယ်။အဲ့ဒါကြောင့်ကျမတို့ကမနဲ့ပြန်နေအတွက်ဂျိုပြီးတော့မစိုးရင်နဲ့ဂျိုပြီးတော့မပူပန်နဲ့ဖယားသင်အဲ့ဒီအတွက်အကောင်းဆုံးလုံး အရာတွေကိုမိတ်ဆွေကိုပြင်ဆင်ပေးမှာဖြစ်တယ်ကျွန်မသိတယ်ချို့တောသူတွေခုချိန်မှာစိတ်ပူတယ်ငါဘာလုပ်ရလို့ရမှာလဲငါလိုကောင်းကောင်းကိုရပါမလားဟဟလာအချို့လဲအမိုးရောင်တွေပြင်ဖြစ်မြဲအချို့လဲနော်ဖရဲနိုင်ငံတော်တွေမှာဆက်ကတ်နေတဲ့လူတွေပြင်ဖြစ်မြဲခေါင်းဆောင်တွေပြင်ဖြစ်မြဲအဲ့ခါမှာစိုးရိမ်နေငါတို့အသင်းတော်တွေဘလို့ပြန်ဖြစ်မလဲအသင်းတော်တွေအစင်မပြေပါမလားနော်ငါတို့အရင်လိုမျိုး conference တွေပြန်လုပ်လို့ရပါမလားဖရဲချက်ဝှက်ပြူကိုကိုင်ခြင်းအစည်းအဝေးတွေငါတို့ ပြောင်းလဲပြီးတော့နော်လူများများနဲ့လှုပ်လှုပ်ရပါမလားမေကာချယ်ွှလိုမျိုးငါတို့ဘယ်တော့ပြန်လို့နိုင်မလဲလူတွေဝင့်ညင်ရအောင်ဘလို့ထိခိုက်စေမလဲဆိုစိုးရင်ကြတယ်ဒါပေမဲ့ဖရာကပြောတယ်မစိုးရင်နဲ့မနဲ့ပြနေတော့မစိုးရင်နဲ့မနဲ့ပြနေမှာဘာလို့ရမလဲဆိုဖရာကတင်းနေကျမောင်ညွန်ပြပေးမိဖရာဖြစ်တယ်ဖရာရဲ့လှုပ်လှုပ်ပုံကျွန်တော်တို့လုကာခဏကြီး20အငွေ100စက်နှစ်ကိုကျွန်တော်တို့ကြည့်ရင်သိနိုင်တယ်အဲ့ဒီမှာဘာလဲဆိုယေရှုကနော် तू အသေးမခံကိမ တဘဲရိုရီနဲ့အတူပတ်တကညစာစားဖို့ရန်အတွက်ရှိအဲ့ဒီစားဖို့ရန်အတွက်ပွဲကိုသွားပြင်ခိုင်းတယ်သွားပြင်ခိုင်းတဲ့အခါမှာတဘဲရိုရီကိုသူကလှွတ်လိုက်တယ်เนาะအငဲတစ်စိစက်နှစ်မှာဘလို့လှွတ်လိုက်လို့ဆိုမျိုးတို့မျိုးကိုသွားခိုင်းတယ်မျိုးကိုဝင်ခိုင်းတယ်ဝင်တဲ့အခါမှာတဲ့เนาะသွားရင်အဲ့ဒီမျိုးတွေမှာရေအိုးကိုကင်ထားတဲ့လူကိုတွေးလိုက်မိတဲ့เนาะရေအိုးကိုဆောင်နေတဲ့လူကိုတွေးလိုက်မိအဲ့ဒီလူရနောက်ကိုလိုက်သွားပါတဲ့အဲ့ဒီလူနောက်ကိုလိုက်ပြီးတော့ ミュオレゴウィマピーエントゥコトワーレエイマノトゥゴピョーバノッテキレガロネニャササメベナマサヤマレロトゥゴメーバエカンガバマレソピロメーバレメービエイニアマガネアドゥニャササボピンマディインストラクションアルネネ治メスーエンネネジャオンタオンタオンナイネロティンセアジャウシイミュオドミョトワメブルトゥヤーマレ ယေအိုးကိုင်နေရတဲ့။အဲ့ဒီခင်မညီကိုမှမမတို့ဖုန်းနေပါလေမရှိသေးဘူးเนาะ။အဲ့တော့ကြိုးပြီးတော့တည်စေခြင်းနဲ့။ယေရှုကကြိုးပြီးတော့ဖုန်းဆက်ထားတာမဟုတ်။ယေအိုးကိုင်နေလို့เนาะ။မင်းယေအိုးလေးကိုင်ပြီလားเนาะ။အဲ့လိုမျိုးပြောထားတာမဟုတ်။ဒါပေမဲ့ယေရှုက prophetic ဉာဏ်ပညာနဲ့ကြိုးတည်ခြင်းဖြစ်တယ်။ယေအိုးကိုင်နေလို့လာလိုက်မယ်။ပြီးတော့ယေရှုရဲ့ပြောတဲ့အခြေအတိုင်းမှာယေအိုးကိုင်နေလို့ကလည်းလာကိုလာရမှဖြစ်တယ်။ယေရှုကကြိုတည်ရုံမကဘူးယေရှုပြောတဲ့အရာတိုင်းကလည်းဖြစ်ကိုဖြစ်လာတယ်။အာမင်။ အဲ့တော့ယေရှုကသူတို့ကိုတွားခိုင်းနေကမှာအရာခတ်တဲ့ကိုသူတို့ကတေချာစွာမသိရဘေးအိမ်ကိုတွားပါလို့မပြောလူတယောက် ਨੇ တွေးလိုက်မယ်အဲ့ဒီလူကမင်းတို့ကိုခေါ်သွားမယ်အဲ့ဒီသူကိုမေးရမယ်ဘာလုပ်ရမလဲဆိုတာအဲ့တော့ဖယားသခင်က"ကျမတို့တွားတယ်လမ်းမှာဖယားကသူ့ရဲ့နီးလမ်းကိုသင့်ချင်းစီဦးဆောင်ပြီးတော့တွားမှာဖြစ်တယ်"ဖယားသခင်က"ကျမတို့ကိုကောင်းကြီးပေးဖို့ရန်တွား" we kaumji ကိုတဆင့်ချင်းစီချိတ်ဆက်ပြီးတော့ kaumji ပေးသွားမှာဖြစ်တယ်။အဲ့တော့တမဲတော်တွေကညို့ကိုတွားတဲ့အခါမှာဘေးကိုတွားရမှန်းတော့မသိဘူး။တမဲတို့ရှာတဲ့အရာတစ်ခုချင်းအဲ့ဒါကဘာလဲဆိုရေအိုးရွက်ထားတဲ့ဟာလေလုယာဒီလိုပဲတည်တဲ့တတ်တာမှလေအခုလုံးလုံးစဲဟာငါ kaumji ရမှာတည်ကြဒါပေမဲ့ဘလို့ရမလဲဖယားတိုင်တင်းကိုနီလန်လေးတစ်ခုပေးမယ်ဟုတ်လားဒီအင်တာဗျူးလေးကိုတွားကြည့်ပါနော်ဒီလူနဲ့ လုံးကပတ်တော်ဝေငှပါဒီလူကိုတပဲ့တော့ပြုစုပါကျွန်မကိုဆိုလို့ရှင်လွန်ခဲ့တဲ့7နှစ်ကဖခင်ကကျွန်မကို베ตွားခိုင်းလေးဆိုလို့ရှင်ဆလာရန်네미မှာရှိတဲ့ကလေးတွေကိုစသွားတင်มาဟာလူနေနေစဉ်းစားမယ်ဆိုရင်ဗာဗ ിലോन လဲဒီ녀เอาตั้วတာ바투ช่ามา몰로လဲဒါ바네둘လဲဆိုယေရှုတပဲ့တွေကိုเยโอ้ยั่วท้าတဲ့လူကို샤ခိုင်း들로베เนาะဖခင်ကตัดสินခြင်းစီ ပေါဆောင်တာဖြစ်တဲ့ကျမကိုဖះကတော့အစ်စလာရရမရှိကလေးတွေစီသွားဆာတင်ခိုင်းတဲ့ကာကျမသွားတင်လိုက်တယ်တင်လိုက်တဲ့ကာဘာဖြစ်နေလဲ DMC အတင်းတော် ਨੇ ရင်းနိဖို့ရန်တော့ဖြစ်လာတယ်နောက်ပိုင်းမှာအတူပူးပေါင်းပြီးတော့ဖះရဲ့နိုင်ငံတော်ကြေပြတ်မှုအတင်းတော်ကြီးအစပြုဖို့ရန်တော့ဖြစ်လာတယ်အဲ့ဒါဗါလဲတဆင့်ချင်းစီဖះတခင်ပို့ဆောင်တာဖြစ်အဲ့တော့ညီကိုမောင်မတို့အခုကာလမှာဖះခင်ကမိတ်ဆွေကိုတဆင့်ချင်းစီပို့ဆောင်နိုင်တယ် မရသမကသပတ်သလ်သသမပသ်သ်ပန်အ်ဖြောင်းဖြ်နိုင်ှ်ပလကလ်အပခနင်န်သတ်သကောထာခသတအပ်အမသတတအကျအခုလောစ်ကျမသ်သ်မျာတ်အသခ်သကကြည်။ ပတ်တန်ရှိလုံနေကြပုံစံစွာရှိအမှုတော်တွေမှာဖြစ်ဖြစ် business တွေမှာဖြစ်ဖြစ်ဟိုမှာကျမတို့ဆိုတနေ့မှာနော်ဧဝံဂေလိဗေလာတွေဗေလာတွေမှာလှုပ်တယ် conference တွေဗေလာမှာလှုပ်တယ်နော်ကျမ်းစာကျောင်းတွေဗေလာမှာဖွင့်တယ်ဆိုတဲ့ pattern နေရှိတယ်ကျမတို့မှာလုံနေကြအစီအစဉ်တွေနဲ့ဟောဒါရီရလေဖယားသင်ကပြီးခဲ့တဲ့ကာလမှာအလုံးလုံးခဲ့တယ်ကျမတို့ကိုနိုးစော်တဲ့အရာတွေဖြစ်တယ်ဒါမို့လာမဲ့အနာဂတ်မှာဘလို့ပုံစံနဲ့ဖယားသင်လုံးမလဲဆိုတဲ့အရာကျမတို့လောလောဆယ်မသိနိုင်ဘူး ဒါပေမဲ့ထေချာတာကတော့ရေအိုးရွက်တဲ့လူကိုဖုရားကပြင်စင်ပေးတယ်လို့ပဲကျမတို့အတွက်လည်းဖုရားခင်ကလမ်းပြပို့ရံအတွက်နီလာအချိတ်ဆက်ติသစင်ချင်းစီသစင်ချင်းစီပြင်စင်ပြီးသွားမှာတော့ထေချာတယ်တင့်ကိုဆုံးရှင်ခြင်းမရောက်စီဘူးတင့်ကိုလမ်းပြောက်တဲ့ဘဝထင်းမှာဖုရားခင်ထားမှာမဟုတ်ဘူးတင့်ကိုသူရဲ့နီလန်အပြင် လမ်းပြပေးသွားမှာဖြစ်တယ်။အစ်ထရီလာလူတွေကိုလမ်းပြပေးသလိုပဲဘုရားကခါနံပြီရောအေဂုဒုပြီရနိခါနံပြီကိုဆွဲခေါ်တဲ့အခါမှာအစ်ထရီလာလူတွေကိုတောထဲမှာဒီတိုင်းမထားခဲ့ဘူး။ဘုရားကသူပြောပြီးရအဲ့ဒီပြောတဲ့စကားကိုအဆုံးထိတိုင်အောင်ဥဆောင်ပေးတဲ့ဘုရားဖြစ်တယ်။ ဇင်ဘဝကောလေအစာပြုတ်နေတဲ့ဖခင်ကအဆုံးထိတိုင်အောင်ပို့ဆောင်ပေးမယ့်ဖခင်ဖြစ်တယ်။အဲ့တော့ဣဒရီလာလူတွေကိုလမ်းတလျှောက်ဖခင်ခေါ်ဆောင်နေ။ဒါပေမဲ့သူတို့အားလုံးတည်လားမတည်ဘူး။ဒီနေ့မှာဘယ်မှာနေပြီးတော့ဘေကိုတွားရမယ်ဆိုတာတောင်သူတို့မတည်ဘူး။ဒါပေမဲ့သူတို့လောက်ရတဲ့အလုကပါလေတည်လား။ ဖယားသခင်မိုးတိမ်ကတို့ကိုအူဆောင်တယ်ဖယားရဲ့မိုးတိမ်တွားတဲ့နေရောင်ကိုတို့တွားရတယ်ဖယားရဲ့မိုးတိမ်နားတဲ့နေရောင်မှာတို့နားရတယ်အဲ့ဒါကဘာကိုပြလဲဖယားရဲ့မျက်မှောက်တော်တွေမှာကျမတို့နေဖို့ရံတွဖြစ်တယ်ညီကိုမတော်အခုကာလဒီကျမတို့ဒီဘာလုပ်ရမလဲ We don't know ကျမတို့မသိဘူးဖြစ်တယ်ဒါပေမဲ့ လေကြရတာကောင်းတဲ့နေရောင်ကိုဘုရားခင်ဥဆောင်သွားမှာဖြစ်တယ်ဒါပေမဲ့ဥဆောင်ဖို့ရံအတွက်ကျမတို့ဒီဗမာနေရမှာလေမျက်မှောက်တော်ထဲမှာနေရမယ်မိုးတိမ်မရှိတဲ့နေရောင်မှာဣတရလာလူတွေနေခဲ့မယ်ဆိုရင်တို့ဘေးကိုတွားလို့ဘေးကိုရောက်မှန်းတို့တိတော့မှာမဟုတ်ဘူးဖြစ်တယ်ဒီနေ့ဒီလိုပဲကျမတို့မျက်မှောက်တော်ထဲမှာမနေပဲねကိုယ့်ရဲ့ဇာတိနေရမှာပဲနေနေမယ်ကိုယ်ကြိုက်တဲ့အရာကိုပဲကိုယ်လုပ်နေမယ်ဆိုရင်တော့ကျမတို့လမ်းပျောက်နိုင်တယ် ကျမတို့မှန်ကန်တဲ့နေရာဖရာရဲ့မျက်မောက်တော်လေးမှာနေဖို့လိုတယ်အဲ့ဒီဒီကာလာကကျမတို့ဖရာခင်တဲ့အကျွမ်းဝင်ချင်းနဲ့ဖရာရဲ့မျက်မောက်တော်ထဲမှာအချိန်ယူခြင်းနေပို့ပြီးတော့ကျမတို့တို့လို့ရမယ်အချိန်ဖြစ်တယ်အဲ့ဒီအပြင်အဲ့ဒီကာလာမှာအီထရီလာလူရီဟာအရင်ကတည်းပို့ပြီးတော့တော့နာခံရသေးတယ်ဟုတ်လားသူတို့နေခြင်းတဲ့နေမှာသူတို့နေခဲ့လို့မရ အားဒီညမှာတို့စိုက်ပြိုးရေးလေးလှုပ်လိုက်ဦးမယ်ဆိုပြီးတော့စိုက်ထားလို့မရဘူးဘာလို့လဲဆိုတော့စိုက်ခင်းစိုက်ထားလို့ရှင်နောက်နေနေရာပြောင်း washing သူစိုက်ခင်းကြီးကိုထားခဲ့ရမှာဖြစ်တယ်အဲ့တော့သူတို့ကအဲ့လိုလှုပ်လို့မရဖရဲတခင်ရဲဇကားကိုအတိကျနာခံပြီးတော့တွားရတယ်ဒီနေ့မှာတဲတွေကိုသူတို့ဆောက်ပြီးတွားပြီနော်ညီကောင်မောင်တို့တဲဆောက်တယ်ဆိုတော့လွယ်တဲ့ကိစ္စမဟုတ်ဒါပေမဲ့လည်းဖရဲရဲမနေ့ညနေ့မှာတဲတွေကိုပြန်သိမ်းငါတို့ခရီးတွားမယ်ဆိုမိုးတိမ်ကရွှေ့သွားရင်သူတို့လည်းတဲတွေကိုပြန်သိမ်းပြီးတော့ခူးဆက်ရတာဖြစ်တယ် သူတို့တော့ ਨੇ ဇနိနယာမတို့နီလုံမြောက်ဖယားစကားကိုနားထောင်ပြီးတော့သွားရတယ်။အဲတော့အခုကာလကကျမတို့ဒီဖယားတစ်ခင်ရဲ့ဝိညာဉ်တော်ရဲ့စကားကိုနားထောင်ပြီးတော့ဝိညာဉ်တော်ရဲ့လမ်းပြမှုကိုတဆင့်ချင်းစီကျမတို့လိုက်ရမယ့်ကာလဖြစ်တယ်။အရင်ထက်တောင်မှပိုပြီးဖယားရဲ့အတန်ကိုနားထောင်ရမယ့်ကာလဖြစ်တယ်။ရေအိုးရွက်ထားတဲ့သူဘယ်သူလဲဆိုတော့တပည့်တော်တွေကတိတ်ချရှာရတယ်။ဘာဘလုလေးစသူဘေအိမ်သွားမယ်ဆိုတော့မသိဘူး။အဲ့ဒီရေအိုးရွက်တဲ့လူကိုတို့တို့လွတ်သွားရင် pues bibi trou nya sa sa sia nia m shi daw yesu la lo shin yesu ko khoa twa ya me ain trou ma m shi daw phet eh trou te cha sha ya de no ma lusine no no tengaing jin on byo de hala ah tengaing jin me te cha chi tha no eh ma ai lu ba ye o yu ba pi lo la ma no ai lu la lo shin me no kho ba di ba taw ma hle ne hala chin kai yin taw ma ma yai ne te cha chi tu wo twa kho hala ba lo bu lo le a yin ga te taw ma po pi lo a yong saip pi lo ဖုရားရဲ့လံ့ညုံမှုနောက်ကိုကျမတို့လိုက်ရမယ့်အချိန်ဖြစ်တယ်။ညီကမတို့မဲ့ကျမတို့အတွက်ဒီยาပို့ပြီးတော့စိတ်လုံရှားစရာကောင်းပါတယ်။ဘာဖြစ်လို့လဲဆိုတော့ကျမတို့ကဒီပို့ပြီးတော့ဖုရားအတန်ကိုနားထောင်ကြခြင်းဖြစ်ဖုရားရဲ့ဖုရားသခင်နဲ့ပို့ပြီးတော့ယဉ်နီးနိုင်ပါဖြစ်တယ်။ ကျမတို့ကလုံနေကြအလုပ်တွေကိုပဲလုပ်နေပြန်ဘုရားခင်ကိုယ်တော်ဘာလုပ်ရမလဲလို့သင်နေကျမမမေးမိတတ်တော့အဲမဲ့ခုကာလာကကျမတို့ဘုရားခင်ရဲ့နှောက်ကိုလုံးလုံးလိုက်ရမယ့်ကာလာဖြစ်တယ်ဘုရားရှင်အဲ့ဒီအခါမှာသူရဲ့ကြွေဝချင်းဆိုရင်ခါနန်ပြည်ကိုဣသရေလလူတွေကို ขอဆောင်ตว ારે ทีนี้จุมารูกูเลยดีไดเมพญาทခင်ကตุ้ยจွေวะกုံหลุนชินเทโกตบาววะหลุนเนนมိတ်ลักษณะเนกางจีเปจินอาภิอิตรีละลูรีတော်เมาพญาขอตว ારે အခါမှာအချင်းဒီอาဖြင့်နော်ဒီလောက်လူတွေ6တန်းကိုตุจွေဖို့ရအတွက်လူအနေနဲ့ကြည့်မယ်ဆိုရင်မလွယ်ပါဘူးဘေးကနေစားမလဲဘလို့စားမလဲရဲ့ဒီဘေးကနေရမလဲလူအနေနဲ့ကြည့်မဖြစ်နိုင်ပါတော့ဒါပေမဲ့พญาကန်အောဘေကကောင်းကင်ကနေပြီးတော့လူတွေအတွက် มานาหมกโฉบไปเด้พญาทခင်จ้วยบ่ยังด้วยพญาทခင်ทอเปมบ่ยังด้วยอี้ญเนี่ยติไม่ရှိไม่ရှိยินน่ะยีไอเล่ไม่ရှိบ่สั้นยีต้วนเล่ไม่ရှိอล้นเพียงเนมาจောက်เทก็เนี่ยไม่ผิดနိုင်เนเนียาก็เนี่ยยีกูถั่วซีပြီးတော့อีตรีล่ะหลูรีกูต้อเรมา1 40จ้วยมวยเคเด้พญาทခင်ဖြစ်เด้ ဒီနေ့အခြေအနေဒီမကောင်းရင်တော့သူရဲ့မျက်မှောက်တော်တွေမှာတင်လိုက်နေမစွရင်တင်ွတ်သေချာတဲ့ဖယားသခင်ရဲ့ကျွေဝားတဲ့ကောင်းချီးမင်္ဂလာနဲ့တဘာဝလုံးထောက်ပံ့ခြင်းကတင်ွတ်ရှိနေမှာဖြစ်တယ်။အာမင်အဲ့တော့ကျွန်မအနေနဲ့ဒီနေ့ညီကိုမောင်နှမတွေကိုပြောခြင်းနေအရာကတော့ကျွန်မတို့ဒီအခုကာလမှာဖယားသခင် ਨੇ အတူတူတွားဖို့ရန်အတွက်ယုံကြည်ခြင်းနေအရင်ကထပ်ပို့ပြီးတော့လေ့ကျင့်ရမယ့်အချိန်ဖြစ်တယ်။ နာခံခြင်း၏အရင်ကထပိုးပြီးတော့ထားရမယ့်အချိန်ဖြစ်တယ်။မျက်မှောက်တော်တွေမှာနေခြင်းကအရင်ကထတ်တော်ပိုးပြီးတော့ဖရာသခင်ကိုကြည်ရှုရမယ့်အချိန်ဖြစ်တယ်။ဖရာသခင်ကကျမတို့ကိုဒီလိုဂတိပေးပါတယ်။เนาะကျမနေအတူနှုတ်ဘတ်တော်ကိုဖတ်ကြည့်ရအောင်။နှစ်ကိုခန်းကြီးကိုအငယ်ကိုမှာသူဤဖြောင်းမှခြင်းသည်အစင်အမြေတက်ဤဟူလာသည်နေအညီသင်တို့သည်အာရယာ၌သုံးလောက်သောဥစ္စာအမျိုးမျိုးအစင်ရှိ၍ ကောင်းသောအချင်းအမျိုးမျိုးနှင့်အထူးသဖြင့်ပြည့်စုံသည့်အချာအမျိုးစုံသောမင်္ဂလာကျေးဇူးနှင့်အထူးသဖြင့်ပြည့်စုံစေခြင်းဟုဖျားတခင်တက်နိုင်တော်မူ၏။နောက်တဲ့ဂျင်ဒီမှာပြန်ဖတ်ချင်ပါသေးတယ်။ဒါဖျားခင်မိတ်ဆွေပြောနေတဲ့အခြေအဖြစ်တယ်။သူဖြောက်မှတ်ခြင်းသည်အစင်အမည်တိတက်ဤဟုလာဒီနှင့်အညီသင်တို့သည်အာရယာ၌သုံးလောက်သောဥစ္စာအမျိုးမျိုး အစင်ရှိ၍ကောင်းသောအကျင့်အမျိုးမျိုးနှင့်အထူးသဖြင့်ပြည့်စုံမြေအကြောင်းအမျိုးဆောင်သောမင်္ဂလာကျေးဇူးနှင့်အထူးသဖြင့်ပြည့်စုံစေခြင်းကဖယားတခင်တတ်နိုင်တော်မူ၏ဖယားကင်မေဆွေကိုအကောင်းကြီးအမျိုးမျိုးကြွေဝခြင်းအမျိုးမျိုးကောင်းသောအကျင့်အမျိုးမျိုးနှင့်ပြည့်စုံစေခြင်းကတတ်နိုင်ပါလေသည်မတတ်နိုင်ရင်လားဖယားတခင်တတ်နိုင်နေ အဲ့ဒီတော့ကျမတို့ဟာအဲ့ဒီဘုရားသခင်ရဲ့လမ်းပြပေးခြင်း El Shaddai ဘုရားသခင်ရဲ့ကောင်းချီးပေးခြင်းနဲ့မှာအတူတကွတွားလာရအောင်ဒီကာလမှာသူတို့ကတွားရမှာဖြစ်တယ်ဆိုတဲ့အရာကိုအားလုံးကိုဝီငှချင်တယ်ကျမနဲ့အတူတကွဆုတောင်းရအောင်အာမင်ကျမတို့ရဲ့အသက်တာကိုစက္ကရရအောင်ကျမတို့ဘုရားရဲ့မျက်မှောက်တော်ထိပ်မှာအခြင်းယူရအောင် Idrela လူတွေမိုးတိမ်နောက်ကိုလိုက်သလိုပဲ ကျမတို့လေဒီနေ့ဘုရားမျက်မှောက်တော်တာကိုလိုက်ရအောင်ဘုရားရဲ့ဝိညာဉ်တော်ရဲ့အတန်ကိုအရင်ကထပ်ပို့ပြီးရင်ကျွန်မတို့နားထောင်ရအောင်ကျွန်မတို့အရင်ကတည်းပို့ပြီးနားခံရအောင်ဘုရားကလည်း move လို့ပြောတာနဲ့ကျွန်မတို့ move လုပ်ဖို့လိုအပ်တယ်ဘုရားကလည်းသူနဲ့တွေ့ပါလို့ပြောရင်တွေ့ဖို့လိုတယ်ဧဝံဂေလိကိုဟောလိုက်ပါလို့ပြောရင်ဟောဖို့လိုတယ်ဖုန်းခေါ်ပါလို့ပြောရင်ခေါ်ဖို့လိုတယ်ကောင်းကြီးပေးပါလို့ပြောရင်ပေးဖို့လိုတယ်အလွန်ွေထဲ့ပါလို့ပြောရင်ထဲ့ဖို့လိုတယ်ပေးကမ်းပါလို့ပြောရင် ပေးကမှုလို့အတည်းအာမင်အဲ့တော့ဒီအရာတွေအားလုံးကိုကျမတို့လိုက်နာနေရမယ့်ကာလဖြစ်တယ်အရာခတ်တဲ့ရက်တဲ့ Divine Appointment တွေဖြစ်တယ်ဖခင်ကြီးက hallelujah အားလုံးတို့ကစူတောင်းရဟို hallelujah khorama shakarama sikirianda ira mashiri anda bashanda la pare tete သရှင်ောဝညနောဖျာသမီးစူတောင်းပါတယ်သမီးတို့ကိုကိုတော့ဒီကာလမှာလမ်းပြပါမန်ကန်နဲ့လမ်းကိုသမီးတို့ကိုပြတော်မူပါသမီးတို့တွားခြင်းနဲ့နေရာကိုတွားတာမဟုတ်ဖဲနဲ့ကိုတော့ လမ်းပြတဲ့နေရာနောက်ကို light တုံးဒူးမြကျွန်တို့ကိုဖြစ်စေတာ you are the god of abundance ကိုရောဟချွေ what is on the ဘုရားကံဖြစ်ပါတယ်ကိုတော့ကိုသမီးတို့ချိမြောက်ပါတယ်ကိုတော့က elsher time ဖြစ်တယ် all sufficient god ဖြစ်ပါတယ်အရာခတ်သိမ်းနဲ့ပြည့်စုံတဲ့ဘုရားဖြစ်တယ်ကိုတော့မလိုတယ်ဆိုတာမရှိပါဘူးအဲ့ဒီကျွဲဝချင်းကောင်းချင်းမိင်္ဂလာတွေကိုယ့်ရဲ့တာသည်တွေကို ပေ့ဂျင်လားဆန်းလားရှိတယ်ဖေဟာတမီးတို့ကောင်းကြီးခံစားရတဲ့အပေါ်မှာဝမ်းမြောက်တဲ့ဖေဟာဖြစ်ပါတယ်ဒါကြောင့်မို့ကိုတို့ဒီနေ့မှကြည့်ရွှင်နေတဲ့တာသမီးတွေတယောက်ချင်းစီတိုင်းကိုကြွေဝါတဲ့ကောင်းကြီးမင်္ဂလာကိုတို့သွန်လောင်းတော်မူပါဖာဖျက်ခင်ကြွေဝါခြင်းကောင်းကြီးမင်္ဂလာအိုးဖာဖျက်က3အသက်တာမှာကြည့်ဆောင်စီပါမြစ်ကြောင့်တမီးကောင်းကြီးပေးလေဆုတောင်းပါနဲ့ဟိုရာမရှိရရပါစက်ကလောအပ်တဲ့အရာသုံးတဲ့အရာသုံးမရှိပဲနဲ့ကောင်းကြီးမင်္ဂလာအမျိုးမျိုးနဲ့ ဒိစုံတော့တူများဖြစ်စီတော့မူပါဖရက်ခင်ကိုရောနောက်ကိုရေရင်စွာလိုက်တဲတော့သူတွေဖြစ်စီလားခုကာလာပါကိုရေးကိုရောအတန်တော့ကိုနားထောင်တော့သူကိုရောမျက်မှောက်တော့နောက်ကိုလိုက်တော့သူလေကိုရောအိတပဲ့တော်တွေဟာရေအိုးကိုရွက်တဲ့သူကို ရှာတယ်လို့ပဲဒီနေ့သမီးတို့ဒီလေးပဲဒီနေ့ဝိညာဉ်တော်ညုံပြတဲ့အရာသင့်စင်ခြင်းစီတိုင်းကိုအမှန်ကန်စွာ light တတ်ဖို့ဓမ္မဆရာတို့မှာသမီးတို့ divide appointment ကိုသမီးတို့မလွတ်သွားဖို့ရန်အတွက်ကိုတို့သမီးတို့ဒီကိုတို့ကိုအစင်ချရှုတတ်တဲ့ဒူတွေကိုတို့ညုံပြတဲ့အရာများကိုနားခံပြီးတော့လိုက်တတ်တော်သူတွေဖြစ်စေပါမည်เจ้าဖခင်ဓမ္မဆရာတို့မှာဘာဖာကိုတို့တက်ရောက်မှ divi appointment missed out မဖြစ်သွားပါစေနဲ့လက်မလွတ်သွားပါစေနဲ့ကိုရိုဂျီတို့ကိုထားထားတဲ့ divi appointment ကိုလက်ခံရရှိနိုင်တော်တို့များအရောက်ချင်းစီတိုင်းဖြစ်ကြပါပြီကြောင့်ဒီကောင်းကြီးပေးပါလေအဖာဖ ያ တစ်ခင်ဖယားတစ်ခင်တမိ suit down มาတယ်ဖယားတစ်ခင်ကိုရိုဂျီရွေထားတဲ့ကောင်းကြီးမင်္ဂလာဟာခက်ခဲတဲ့ကာလမှာပြင်တင်ရှားတော်မူပါလူတိုင်းရဲ့ပုံမှာတင်ရှားတော်မူပါဖယားတစ်ခင်သောအခါမှာလူတို့ဟာကိုရိုဘုံကြီးကြောင့်တည်ကြပါ ကိုယ်လုံး lure ဒီလေကိုရောဘုန်းတော်ကိုမြေကြီးပေါ်မှာထင်းရှားစေရဒူးတဲ့ဖြစ်ကြပါလိမ့်မယ်။ဘုရားခင်ထौဓမဇပါ။ကောင်းကြီးပေးပါ။ဘုရားခင်ကြီးရှင်ရဲ့ဒုတိယချင်းစီအားအပေါ်မှာဂျေဇူးတော်နဲ့ကြွေဝါးစီတော်မှာကိုရောဂျေဇူးတော်ကိုမျော်လင့်တော်သူတွေဖြစ်စီပါ မိမိအကျိုးစားနိုင်ခြင်းတတ်ဆွမ်းနိုင်ခြင်းအပေါ်မှာယစ်တီသောသူတွေမဟုတ်ပဲကိုရုကောင်းမြတ်ခြင်းကိုရုကျေစုနဲ့ကယုနာတို့အပေါ်မှာယစ်တီသောသူတွေဖြစ်ပါမြဲကြအောင်အမေကောင်းကြီးပေးလေဆုတောင်းပါရစေ။အဲဒီဆုတောင်းတဲ့အခါမှာယေရှုဘုရားနာမ၌ကောင်းကြီးပေးလေဆုတောင်းပါရစေ။အာမင်ဟာလေလုယာ ကျေဇူးရနဲ့ကြည်နာတော်ဟာတေးနောက်မှာအစမြေလိုက်ပြီးဘုရားခင်ထံထာလာတဲ့ကျွဲဝါးတွေကောင်းကြည့်မြင်တာအခုကာလမှာပဲစံစားရတဲ့သူတွေဖြစ်ပါစေလို့ဆုတောင်းပေးပါရစေ။အရောက်ချင်းစီတိုင်းကိုဘုရားခင်ကောင်းချီးပေးပါစေ။